mingla ba di ne mya we pe me cha ywa le ga lo ti tu shin me kwe ti me kwe shin me kwa so de saka bon wuthu bon mye le de ga shin mwe no ne me nan na ro ye a chang le be phit ba de shi lun le pi do ka tan le myo twin me da ba o so ke le di tho me i mi bi ya di paraitade ne ye si wi phwa mye nga ni twin kwe lun le di tho na အလောင်းကိုတင်းကျိုင်းသူပို့ဆောင်၍တင်းကျိုမြည်ရှိစဉ်သမီးမိန်ကလေးတူဖွားမြင်လာ၏ထိုသမီးငယ်လေးအားရှင်မွေးနှုံးဟုအမည်ပေးလေသည်ခမဲတော်မင်းကြီးသည်သမီးတော်အားချစ်မြတ်နိုးလာတော်လဲတုတ်တန်တင်းကျိုင်းတွင်မှဖွားမြင်လာသူဖြစ်၍မြို့တွင်နန်းတွင်သို့မဆောင်ယူစကားအမင်္ဂလာဖြစ်ပေသည်ဟုယုံကြည်ယူဆသည်အလျောက်တုတ်တန်အနီးမြို့ပြေ၌ တပင်တိုင်းနန်းဆောင်ဆောက်လုပ်၍ထားရှိလေသည်ကာလကြာသောနန်းဆောင်ကိုခြံရန်၍အဆောက်အဦးများစီကားလာပြီးမြို့ကြီးတမြဖြစ်လာသည်ဖြင့်ဒလမြို့ဟုခေါ်တွင်၏ဒလမြို့နှင့်မင်းနှင်းဆိုင်မြစ်တစ်ဖက်တွင်ဒဂုံဟုသောမြို့တော်တစ်ခုရှိ၍မင်းတပါးအုပ်စိုးနေ၏ထိုမင်း၏သားတော်မင်းနန္ဒာသည်ဒလမင်းသမီးရှင်မွေးနှုတ်နှင့်ရင်ငန်ချင်းကြိုက်နေကြသည် ဒလမင်းသမီးမှာတုတ်တန်တဲ့ဖွားမြင်သူဖြစ်သည်ဖြင့်တကုံမင်းသည်မိမိဤသားနှင့်သဘောမတူမကြည်ပြူရကလေသမားတို့အားသားတော်မင်းနန္ဒာကိုဒလသို့ပို့ဆောင်ခြင်းမပြုရန်အမိတ်ထုတ်ပြန်ပြီးသားတော်မင်းနန္ဒာကိုလည်းမြစ်တစ်ဖက်မှကူးတန်းသွားလာခြင်းမပြုရန်တားမြစ်လေသည်တနေ့သောအခါမြေကဘာတွင်အတွေးလိုင်းငေးမိုင်လျက်ထိုင်နေသော မင်းနန္ဒာအားငမိုးရိပ်မိကြောင်းမြင်၍အနီးသို့ချင်းကပ်ကူးတန်းလာပြီးအသင်မင်းသာလိုအပ်သည့်အကူအညီကိုပြောလော့ငါကူညီအပ်ဟုဆိုဤမင်းနန္ဒာကမူငမိုးရိပ်ကျေးဇူးတင်ပါဤတို့ရတွင်ငါခမဲတော်မသိနိုင်အောင်အများမမြင်စေဘဲတလဘက်သို့တင်ပို့ဆောင်နိုင်မည်မဟုတ်ဟုဆိုဤထိုအခါငမိုးရိပ်ကမင်းသာညာဦးရန်အမောင်းတန်းကြီးတွင် တင့်အားငါပါးဆက်ဖြင့်ငုံလျက်ဒလဘတ်သို့ပို့ပေးပါအံ့အလင်းအမြန်ကူးမီဖြစ်၍အခိုက်အတန့်မြသာကြသဖြင့်တင့်အားအန္တရာယ်မဖြစ်စေနိုင်ပါအပြန်တွင်လဲဤနည်းအတိုင်းအယုံမတက်မီစောင့်ခြင်းပါအံ့လူအများလဲမမြင်မင်းကြီးလဲသိနိုင်မီမဟုတ်ပေဟုရှင်းပြလေသည်မင်းနန္ဒာလဲငမိုးရိပ်၏အကြံပေးချက်ကိုနှစ်သက်သဘောကျကလက်ခံပြီး ညီဦးရန်တွင်ရှင်မွေးနှုံးရှိရာဒလဘတ်သို့ကူး၍နောက်နေ့မိုးမတောက်မီအယုံဦးချိန်ဝယ်ပြန်လာ၏ဤနည်းဖြင့်မင်းနန္ဒာသည်ခမဲတော်မသိစေဘဲကာလရှည်ကြစွာချစ်သူရှင်မွေးနှုံးနှင့်ချစ်ရည်မြိုင်လျက်ရှိနေလေ၏ထိုမြစ်အတွင်တွင်မလတ်တို့အမည်ရှိသောမိเจ้าမတကောင်လည်းရှိ၏မလတ်တို့သည်ယခင်ကငမိုးရိပ်နှင့်ချစ်ရည်တွေ့ခဲ့တော်လဲနောက်ခါဝယ် ငမိုးရိပ်ကအချစ်ပြေ၍ပြစ်ပြေခဲ့သည်ဖြင့်ငမိုးရိပ်အားအညှို့ထားလျက်အပြစ်ရှာနေသူဖြစ်၏။တဖန်မင်းနန္ဒာအားငုံလျက်ဒဂုံနှင့်ဒလကိုညစဉ်ဝင်းဝင်ကြွားကြွားအသွားအပြန်ကူးတန်းနေသောငမိုးရိပ်မိချောင်းအားမနာလိုသောစိတ်ဓာတ်ဖြင့်လည်းအမြင်ကပ်နေသူဖြစ်၏။သို့ဖြစ်၍မလတ်တို့သည်အသက်တရာပြည့်လေလျှင်သူ့ရဲ့တဘာဝလျောက်လူမိမ့်မှတွင်ယူလျက် ရန်ရွှေတော်အဖြစ်ခါးစားလေသည်မလက်တို့သည်ငမိုးရိပ်အားကလေးသားချီရန်အကြံနှင့်လာသူဖြစ်၍မိမိ၏အကြံစီအောင်မြင်နိုင်ရဲ့အတွက်မင်းသမီးအားရှူရကဒါဝန်ကိုကျေပွန်အောင်ဆောင်ရွက်သည်ဖြင့်မင်းသမီး၏လူယုံအဖြစ်အရေးပေးခြင်းခံရလေသည်တနေ့တော့မလက်တို့သည်ရှင်မွေးနှုံးအားခါးစားရင်တခင်မအီမောင်တော်လာသည့်အခါလက်ဝဲဘက်ကအိတ်ဆက်ပါတလော လက်ရဘက်ကအိတ်ဆက်ပါတလို့ဟုမေး၏မင်းသမီးကလည်းမောင်တော်၏လက်ဝဲဘက်လက်မောင်းကိုခေါင်းအုံးလျက်အိတ်ဆက်သည်ဟုဖြေ၏ထိုအခါမက်လက်တူကသခင်မှာမောင်တော်သည်သခင်မအားကောင်းစွာမချစ်သေးအမှန်တကယ်ချစ်ပါမူသူ၏လက်ရလက်မောင်းကိုခေါင်းအုံးစေပြီးယူရပေမည်ဖြစ်သည်ဟုဆို၏မင်းသမီးကလည်းမောင်တော်သည်ငါ့အားအလွန်ချစ်၏ငါ့အကြိုက်ကိုလိုက်ရောချင်မိသာသည်ဟုဆို၏မက်လက်တူက တဖန်သခင်မယနေ့ညတွင်မောင်တော်အားလက်ရဘက်လက်မောင်းတွင်ခေါင်းတင်၍
ikhwin taong liye, chikku sanji de madi hu taidong yi. Malato yi se che duen, todo biu je ga, menna na yi pongan neja bi, apse asi ati kai si be mi. To ka we, teko mendi, taro a aneye pse ang chan saong ya da lo hu. Mamo ye mi jang a, apje be dan ka be le mi hu, yonji miyo man liye si ne yi. To nye u yan duen, ka rang ke do be, menna na yao la di ka, si mwe no di. Malato ajan be di a dai, mauno. Leya ba ma ni bi, mauno yi leya la mao duen, kao din yue ebe ya zi hu ban ja yi. Menna na ga mu, namaro, leyao jaro yi leya ba duen, mei ma miya isa liyen, yao jaro yi leya la mao ngu, mei ma miya kong on liyen, pongan neida ba di. Yaku le, mao la mao duen, namaro kao din yue echi ga, mao pongan neja bi, pi ube aniye pita ba di hu su yi. Tuwaka, si mwe no yi se te duen, Menna na di, achi ma ma, apo ya miya da wo ta yu da, tepep yo so jen pi ya di hu dwe ten liye. Mao no di, namaro a amadage ma chi ba da ga hu, api so le di. Menna na le, asho bi la ya ga, si mwe no a, mimi yi la ya ba ma ta yu, la ya la mao duye, kao de e sa kwen piu le di. To na, nana ayong da chen we, mimi yi, nana ta na du bie ya, gan za du. Sintet labi, saong za chuzo ni to, ngamoye yi bazaat duen to gwen yao le di. Ngamoye di, menna na go, bazaat shen ngong yue twa kwa la zen. Kao ngay da ku lo, mao nyi pong liye, te chong mi hi le ji mo ji cha la le di. Ngamoye le, lain li a jia we, adan jia zwa, ho gu di bie lo ne ye ma. Karwe na ngong tha to, menna go, me liyo dwa le yi. Nenna mo ta o len yao yue, da go miyo si. Kamero menji di, taro menna na go matwe ma mien tepse. Nano du nano taro chwe ya nene tkwa, mye kanto sen yue sha huwe yi. Namo yi le, mye gama duen, lu miya nene tkwa, menji go mien le ma. Tari ya ga, ale ya miyan kanto gu la yue, menji yi chye ye nai, menna na a antou la yi. To ya duen menna na ga, somba chwe bie adakha na seya sha le di. To ka ngamo yi di, Xiu jiu mei ya bu to ga pshin, mei ni a jiang long zong wu kong a sin xiao dian jia di zhe bi, mei ni jin dou dui bi xi ba di, jin dou a mian gu mie ba lo hu, le gu sin yue bi li di. To ya dui mei ni ga mu, na mo ye, tin di nga da bo dui ti sa sao di du pi jiao nga di, tin bi gu nga ma mien bi, e ku nga da ti long di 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 zhe ga gu, tu chi du te a mian to a yi, jia di zhe lo hu. Sikhaing la yi. Namo yi le, thala ba gandu alin dwa yue, shi mwe no a chong zong bjo jya le di. Yidin shi mwe no di, yin ba si di, shi yi di ngay ngu wu sin liye. Chidu yi le ya le mao duen, kao din yue isa mi do nga adwe. Nga chidu ma, jay ma nai sa yue, atat te song ya ba vi da ga hu, na lo ji gwe, te wue wun ya sha le di. To ne nyan de duen, hen na na yi ala ngu, Dago miyo bien tau tan naik mi da jo zem, tala miyo ba ma le, shi mwen no yi ila ngu, dabi ya inate mi den jo le di. Tuwa ka, dago ba gan ma ta la do, menna na alao yi mi go ran di. Tala ba gan si ma ta la do, shi mwen no alao yi mi go ran ne. Kaung gen ten naik, tata apshen, paong siat song tui, mita lo nya vyan le di. Ibo me ta ma apshen, te jen bao, shi jen bao huye, shi tu hao lo. Uma suju juga jawab di Yesus di mana?